အချိန်နာရီတွေကိုတရုတ်လိုဘယ်လိုပြောရမလဲအားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ဒီတရုတ်စကားပြောဗီဒီယိုကနေကြိုဆိုလိုက်ပါတယ်ဒီဗီဒီယိုမှာလေ့လာရမှာကတော့ကျွန်တော်တို့ဒီအချိန်နာရီနဲ့ပတ်သက်တဲ့သင်ခန်းစာလေးဖြစ်ပါတယ်โอเคအဲ့ဆိုရင်ဗီဒီယိုလေးကိုစလိုက်မယ်နော်ကျွန်တော်တို့တိုင်ကက်နာရီပေါ့နော်နာရီကိုကျုံးပြောင်တိုင်ကက်နာရီပေါ့နော်လက်ပနာရီဆိုလို့ရှိရင်တော့စိုးပြောင်ပေါ့နော်စိုးပြောင်လက်ပနာရီပေါ့ဟုတ်ပြီကျွန်တော်တို့အကုန်လုံး24နာရီရှိရပေါ့နော်အဲ့ဒါကိုကျွန်တော်တို့တိချာဒီတစ်ခုချင်းစီတိချာရှင်းပြပါမယ်ပေါ့နော်ဟုတ်ပြီကျွန်တော်တို့ဒီမှာ12နာရီကစမယ်ပေါ့နော်12นาရီကိုကျွန်တော်တို့1 3 4 10ရလို့ရှိရင်ဒါမခတ်တော့ဘူးပေါ့နော်ပြောလို့ရပါတယ်12นาရီကိုကျွန်တော်တို့12点12นาရီပေါ့နော်ဟုတ်ပြီ1နာရီကျတော့1点2နာရီကို2点2点လို့မရတော့ဘူးနော်2点3နာရီကို3点4နာရီကို4点5နာရီကို5点ဟုတ်ပြီ6နာရီကို6点9နာရီကို7点8နာရီကို8点9နာရီကို9点10နာရီကို10点17နာရီကို11点17နာရီကို11点အဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီစနစ်ကနေအကုန်လုံးဒီ17ပတ်လဲပေါ့နော်ဒါတွေကိုရပြီပေါ့နော်ဟုတ်ပြီအဲ့လိုဆိုပြောလို့ရပြီဆိုတော့ကျွန်တော်တို့နေ့နဲ့ညကွဲသွားမှာပေါ့နော်နေ့နဲ့ညကွဲသွားမယ်နေ့ဆိုလို့ရှိရင်ကျွန်တော်တို့ဒီတိုင်းကျွန်တော်တို့ပြောလို့ရပြီပေါ့နော်ဒါပေမဲ့ညဆိုရင်တော့ညကို1ဆန့်လို့ထည့်ပြောမယ်နော်ဥမာညနေည9နာရီဆိုလို့ရှိရင်ညကျွန်တော်တို့ဒီ8နာရီဆိုလို့ရှိရင်1ဆန့်8点1ဆန့်7点9နာရီဆိုနော်အဲဆိုရင်မနက်အစော2နာရီ3နာရီဆိုလို့ရှိရင်明天1点2နာရီဆို2点အဲ့လိုမျိုးပြောလို့ရတယ်ပေါ့နော်အဓိကတော့ကျွန်တော်တို့ဒီအချိန်ပေါ့နော်အချိန်ကိုကျွန်တော်တို့时间အချိန်ဟုတ်ပြီနော်နာရီကိုကြတော့ကျွန်တော်တို့小时一个小时တနာရီပေါ့နော်တနာရီမိနစ်ကြတော့分钟ဥပမာတနာရီမိနစ်30ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ1点30分钟30分钟အဲ့လိုမျိုးပြောလို့ရတယ်ပေါ့နော်ဥပမာ2နာရီခွဲဆိုလဲအဲ့လိုပဲပေါ့နော်2点30分钟ဥပမာ2点半ဆိုတော့တဝက်ပေါ့နော်အဲ့လိုမျိုးပြောလို့ရတယ်ဥပမာတယောက်ကမေးလာခဲ့တယ်အခုဘယ်နာရီထိုးလဲပေါ့နော်现在几点现在几点အခုဘယ်နာရီထိုးလဲပေါ့တကယ်လို့4နာရီဆိုလို့ရှိရင်现在是4点အဲ့လိုမျိုးပေါ့နော်ပြောလို့ရတယ်နောက်တစ်ခုကကျွန်တော်တို့အလုပ်တစ်ခုကိုပြီးမြောက်ဖို့အတွက်အချိန်ဘယ်လောက်လိုလဲပေါ့နော်需要几个小时အဲ့ဒါဆိုရင်ကျွန်တော်တို့အချိန်ဘယ်နာရီလိုအပ်လဲပေါ့ဥပမာကျွန်တော်တို့အလုပ်တစ်ခုပြီးဖို့အတွက်အနည်းဆုံး2နာရီပြီးဖို့ဆိုရင်需要2个小时အဲ့လိုမျိုးပြောလို့ရတယ်အဲ့ဒါဆိုရင်ဒါကျွန်တော်တို့လိုအပ်တာကတော့အနည်းဆုံး2နာရီလောက်လိုအပ်တယ်ပေါ့နော်အဲ့လိုမျိုးပြောလို့ရပါတယ်โอเคအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ရဲ့ဒီဗီဒီယိုလေးကိုlike and share လေးနဲ့ကူညီပေးသွားဖို့တောင်းဆိုပါရစေမသိနားမလည်တာရှိရင်လည်းကျွန်တော်ရဲ့ဒီ message မှာမေးမြန်းခဲ့လို့ရပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ